ြန်မယ်အိတ်ခေါင်းဝင်ရတဲ့အရင်ကြီးရောချော်လဲတကယ်ချော်လဲတာပေါ့အဲ့လိုမျိုးနောက်ကလည်းတကယ်တက်နေကြအုပ်စုလိုက်ပြေးကြအဲ့ဒါတို့အမှတ်တရအခွင့်နေပြီလားတက်တက်ကြီးအဲ့ဒါတို့မိုက်တယ်နော်အိတ်ဝှစ်ဆောင်ဟာလည်းမိုက်သွားတယ် တော့အဲဒီမင်္ဂလာပွဲရုပ်ရှင်ကားမှာတော့ဒါကတော့ aromas comedy ကားလေးဆိုတော့ဒီကားလေးကြည့်လို့ရှိရင်တော့လူချစ်စရာလည်းကောင်းတယ်ပြီးတော့တိတ်ပြီးတော့ဒီ comedy ဆိုပေမဲ့အဲကြည့်မှုနေချာကားနဲ့မတူတဲ့ရတတမျိုးလေးခံစားရမယ်လို့ထင်ပါတယ်အသေးရရမရတဲ့ဟိုသူပြောတဲ့ပုံပေါ်မှာမူတည်ပြီးတော့ကိုကဒီဇကားထဲမှာကိုကောင်မလေးကိုဝတ်ချစ်တာဟုတ်တယ်မင်္ဂလာလဲဆောင်ရမယ်ဆိုတော့သူဖြစ်ချင်တာအကုန်လုံးဖြစ်စေပဲပေါ့နော်အဲအဲ့တော့じゃတော့ ူပြောတဲ့အတိုင်းပဲအားလုံးကနာခံတော့အဲ तू ကချွဲလေကိုကပို့ပြီးတော့ပျော့လေတဲ့မှာအဲ့လိုမျိုးအရေးပါပျော့ကြအဲ့လိုမျိုးမနှစ်အောင်လုံးချွဲဘူးအချွဲတာမဟုတ်ဘူးဟုတ်တယောက်တယောက်တိုက်မတူဘူးတိုက်မတူပုံစံလည်းမတူဘူးအဲ့တို့နှစ်ယောက်ရဲ့ဖြစ်တည်မှုကတစ်မျိုးဖြစ်သွားတယ်ကျွန်တော်တို့နှစ်ယောက်ကတစ်မျိုးအဲ့အဲ့လိုမျိုးအဲ့လိုမျိုးဆိုတော့အဲ့လိုမျိုးပါ go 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 ဟိုအตาလို့ပါဒီမှာကြက်တကြီးကဥမာကြော့ခွေနေပြီမရတော့ဘူးဟာငါ့ကိုမချစ်တော့မလားကြော့ခွေနေပြီလားကြက်တကြီးအဲ့ဒါတော့မိုက်တယ်နော်အဲ့ဝစ်ဆောင်ဟာလည်းမိုက်သွားအဲ့ဒါတော့ခေါက်တော့ခေါက်ပြန်တယ်ခေါက်တော့ခေါက်ပြန်မယ်အဲ့ခေါဝင်ရတဲ့အရင်ကြီးတော့ချော်လဲတကယ်ကြီးချော်လဲတာပေါ့အဲ့လိုမျိုးဆိုနောက်ကလည်းတကယ်ကြီးတက်နေကြအုပ်စုလိုက်ကြီးကြအဲ့ဒါတော့တို့အမှတ်တရပါကျွန်တော်တို့ကဒီကားထဲမှာဟိုလူကတော့အရင်အများကြီးမဟုတ်ပေမဲ့အဲ့လိုမျိုးမင်္ဂလာဆောင်တစ်ခုမှာ အဲ့ကွာသူကတော့သတို့သမီးပါနော်သူတရားကြတော့ဝယ်ဝယ်ပလန်နာပေါ့အဲ့သူကသတို့သားနှစ်ယောက်လိုဖြစ်နေတယ်ပေါ့နော်အဲ့ဒါတွေအကုန်လုံးစီစဉ်နေတယ်ကျွန်တော်တို့ကအဲ့မင်္ဂလာဆောင်မမကြီးဆိုကလာတယ်ဥက္ကလန်ကလာတယ်အဲ့လိုပြဿနာတွေပြဿနာတွေပြဿနာတွေနဲ့ဒီအရှုပ်တွေကိုနောက်ဆုံးအဲ့လိုဘလိုဘလိုရှုပ်ပြီးဘလိုရှင်းသွားမလဲပေါ့နော်အဲ့အဲ့တော့ကျအဲ့ဒီဟာတွေအတိုင်းမှာကျွန်တော်တို့အကုန်လုံးကနေ့တိုင်းစင်းပေါ်မှာအားလုံးအတူတူရှိနေပြီးတော့အဲ့မှာလည်းအမှတ်တရတွေကလည်းအဲ့မှာပဲမျိုးစုံ ရိုက်ရအောင်ဖတ်တယ်နော်ဟုတ်ကဲ့ဟုတ်အဲ့လိုမျိုးလေးနဲ့တေးသေးချာချာလေးတော့ရိုက်ခုခဲ့ပါတယ်အပြင်မှာအဲ့လိုလုံးဝမိုက်ပဲနော်၂ယောက်လုံးနဲ့ရိုက်ရဟမ်ဆိုပြီး freeway နဲ့ရိုက်ဘလို့အခုကျတော့ဗာဇယ်ခုတွေကောက်ပါပါဘာကျွန်တော်အမိုင်မင်းမျိုးကိုပြောရတဲ့အတိုင်းပါနော်အဲ့လိုချစ်ချစ်တယ်ပါခါလဲမောင်လေးပဲ